Go Chemistry Channel နဲ့ပြန်လည်ကြိုဆိုပါရစေ။ဆရာမဒီနေ့ Chapter 14 Organic Chemistry မှာ IUPAC System နဲ့ Organic Compound တွေကိုဘယ်လိုနာမည်ပေးရဆိုတာကိုသိပေးပါမယ်။ Lesson ကိုမစခင်ဆရာမရဲ့ channel ကို Like Share နဲ့ Subscribe လုပ်ပြီးတော့ Chemistry lesson တွေကိုစဉ်ဆက်မပြတ်လေ့လာဖို့ညဘက်တောင်မှရှိတဲ့ဘာလို့လဲတိမှုပေးနေနော်။ Lesson ကိုစလိုက်အောင်။ IUPAC System နဲ့နာမည်ပေးဖို့အတွက် rules တွေကိုဆရာမအရင်ပြောပါမယ်။ rules တွေကိုပြောပြီးပြီဆိုလို့ရှိရင်တော့ဒီ rules 1 2 3 4ကိုဘယ်လိုသုံးနေဆိုတာကိုဆရာမ carbon structure ဆွဲပြီးတော့နောက်မှရှင်းပြပါမယ်။အမည်ပေးတဲ့အခါမှာ structure ရဲ့ carbon ဆက်တန်းအရှည်ဆုံးကိုစပြီးတော့ရှာပါမယ်။ဒီ carbon ဆက်တန်းကိုမူလဆက်တန်းလို့ခေါ်ပြီးတော့ဒီဆက်တန်းရဲ့နာမည်ဟာ alkane ရဲ့အမည်ဖြစ်ပါမယ်။ Number 2ခက်ဖြာအုပ်စုနဲ့အနည်းဆုံးဘက်မှစ၍နံပါတ်တက်ပါမယ်။ခက်ဖြာအုပ်စုဆိုတာ branch, methyl, ethyl, normal propyne စသဖြင့်ဒါတွေကိုပြောတာပါ။ Number 3ခက်ဖြာအုပ်စုဆက်ထားတဲ့ကာဗွန်ရဲ့တီနေရနံပါတ်တူတယ်ဆိုလို့ရှိရင်အုပ်စုအငယ်ကိုဦးစားပေးပြီးနာမည်ပေးပါမယ်။ Number 4ကာဗွန်ဆက်တန်းမှာခက်ဖြာအုပ်စုဟာ alkyne နဲ့ halogen နှစ်ခုလုံးပါလာခဲ့မယ်ဆိုလို့ရှိရင် halogen ကိုပထမဦးစားပေးပြီးအမည်ပေးရပါမယ်။ Number 5 alkyne group ခက်ဖြာအုပ်စုအမည်တွေကိုရေးမယ်ဆိုရင်ခက်ဖြာအုပ်စုဆက်ထားတဲ့ကာဗွန်ရဲ့တီနေရနံပါတ်ကိုဖော်ပြရပါမယ်။ Number 6ခက်ဖြာအုပ်စု alkyne တွေကိုသူတို့တည်ရှိတဲ့ကာဗွန်နံပါတ်ကိုအစဉ်လိုက်နေရာထားပြီးရေးရပါမယ်။ structure ရဲ့အမည်ကိုအဖြည့်ရေးပြီဆိုလို့ရှိရင်တော့ကဏ္ဍနှစ်ခုကြားမှာ comma ချပါမယ်။စာနဲ့ကဏ္ဍကြားမှာ dash ချပါမယ်။စာနှစ်ခုကြားမှာတော့နေရာလွတ်လေးတစ်ခု space လေးချရပါမယ်။ကျွန်မဒီနေ့ lesson မှာအမည်ပေးစနစ်တွေက IUPAC system or Geneva system ကိုစပြီးသင်ပါမယ်။ IUPAC system ရဲ့အရှေ့ကောက်ကတော့ International Union of Pure and Applied Chemistry ဖြစ်တယ်။အဲ့တော့ IUPAC system ဟာရှေ့မှာဆင်မသင်ခဲ့တဲ့ trivial system, derivatives of methane system တွေထက်ပိုပြီးတော့စနစ်ကြပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကာဗွန်တွေများလာတော့လည်းပဲ structure complex เนาะရှုပ်ထွေးလာပြီးမြဲလေဆရာမတို့ဒါဟာနိုင်ငံတကာလက်ခံပြီးတော့မှပေးတဲ့စနစ်ဖြစ်လို့ဒီစနစ်ကိုပဲဆရာမတို့အများဆုံးအသုံးပြုပြီးတော့အမည်ပေးပါမယ်။ organic compound တွေကိုအမည်ပေးဖို့အတွက်ဒီသင်္ကေတတွေကိုမဖြစ်မနေသိထားဖို့လိုပါတယ်။ပထမဦးဆုံး R alkyl radical alkyl radical ဆိုတာ alkane ကနေ hydrogen တစ်လုံးထုတ်လို့ရှိရင်ရလာတဲ့ radical အပိုင်းလေးကို capital R နဲ့သတ်မှတ်တယ်။ဆရာမ alkyl radical အကြောင်းကို lesson တစ်ခုမှာအသေးစိတ်သင်ထားပြီးသားဖြစ်ပါတယ်။ရှေ့မှာရှိပါတယ်။နောက်တစ်ခုက RX RX ဆိုတော့ R က alkyl ဖြစ်ပြီးတော့ X က halide ပါ X နေရာမှာ Cl Br I ကြိုက်တဲ့ radical ကိုအစားထိုးလို့ရပါတယ်။ X ဒီ halide ဆိုရင်ဒါဟာပါလေ chloride bromide iodide ဖြစ်ပါမယ်။ X2 လို့ရေးတယ်ဆိုလို့ရှိရင်တော့ဒါကို halogen လို့ခေါ်ပြီးတော့ Cl2 ဖြစ်နိုင်တယ် Br2 ဖြစ်နိုင်တယ် I2 ဖြစ်နိုင်တယ်ဆရာမတို့ဒီ R ဆိုတဲ့နေရာမှာဒီ structure မှာရေးတဲ့အခါမှာ R ဒီ CH3 bond methyl CH3 CH2 bond ethyl ဒီလိုပဲ normal propyl isopropyl စသဖြင့် structure မှာ R နေရာမှာအစားထိုးပြီးတော့ရေးလို့ရပါတယ် IUPAC system ကိုဆရာမတို့အငယ်ဆုံးကာဗွန်ကွန်ပေါင်းကနေစပြီးတော့နာမည်ပေးကြည့်ရအောင် CH4 ကတော့ဘယ်စနစ်နဲ့ပဲနာမည်ပေးပြီးမီသိန်းမှာ CH3 CH2 ကလည်းကာဗွန်နှလုံးရှိတဲ့အတွက်ဘယ်စနစ်နဲ့ပဲပေးပြီးအီသိန်းမှာပဲကာဗွန်၃လုံး CH3 CH2 CH3 ကာဗွန်၃လုံးရှိတဲ့အတွက်စနစ်၃ခုစလုံးနဲ့ပေးလေပါပဲလေ propane မှာပဲကာဗွန်၄လုံးမှာပုံစံ2မျိုးရှိမယ်ဒါကို isomer 2မျိုးရှိတယ်လို့ပြောခဲ့တယ်အဲ့တော့မြင်းဖြောင်တိုင်းရေးထားတဲ့ကာဗွန်၄လုံးဒါကိုဆရာမ butane လို့မပေးဘူးသူ့ကို trivial system အတိုင်းပဲ normal butane လို့ပေးတယ်ဒါဆိုရင်ဒုတိယစနစ်ဖြစ်တဲ့ derivative မှာလည်းပဲ normal butane ပဲဒါဆိုရင် IUPAC system မှာလည်းကာဗွန်၄လုံးဒီမြင်းဖြောင်တိုင်းဖြစ်နေတဲ့အတွက် normal butane ပဲကာဗွန်၅လုံးဆိုလို့ရှိရင်လည်းမြင်းဖြောင်အတိုင်း normal pentane ကာဗွန်6လုံးမြင်းဖြောင်အတိုင်း straight chain တိုင်းရေးထားတယ် normal hexane ဒါဆိုရင်ဆရာမတို့ဟာကာဗွန်၄လုံးကစပြီးတော့ဘယ်ကွန်ပေါင်းပဲဖြစ်ဖြစ်ကာဗွန်5 6 9 10ကာဗွန်တွေများလာရနဲ့အမျှဆရာမတို့ဘာရေးရမှာလဲ straight chain ဆိုရင် normal butane normal pentane normal hexane
ဒီလိုပေးရပါမယ်ဟုတ်ပြီဒါဆိုရင်ဆရာမတို့ normal ကိုရသွားပြီဒီ structure ကိုကြည့်ရအောင်ဒီ structure ကတော့ကာဗွန်၄လုံး hydrogen 10လုံးမှာ straight chain တိုင်းရေးမထားဘူးဒီမှာ1 branch ရှိတယ်အဲ့တော့1 branch ရှိတော့ဆရာမဒါရှေ့မှာဒီ system ကိုသင်ပြီးသားရှေ့ရ lesson မှာဒါပေမဲ့နည်းနည်းလေးကွဲပြားအောင်ဆရာမတစ်ခေါက်ပြန်ပြောမယ်1 2 3 4ဆိုပြီးရေးလိုက်တဲ့အခါမှာ DC နဲ့ DC ကြားမှာ chemical bond မရှိဘူး bond မရှိပေမဲ့ तू ကရေးလိုက်တော့ C4 လို့ပြောတယ်ဒီစနစ်မှာတော့အဲ့လိုမဟုတ်တော့ဘူး IUPAC system မှာသတ်မှတ်ထားတဲ့ sequence လေးတွေရှိတယ်အဲ့ဒီ sequence တွေကိုဆရာမတစ်ချက်ချင်းသင်သွားပါမယ်ဒါဆိုရင် IUPAC system ကိုဆရာမတို့ ဒီ structure နဲ့စပြီးနာမည်ပေးမယ် IUPAC system မှာအမည်ပေးမယ်ဆိုရင်သတ်မှတ်ထားတဲ့ sequence တွေရှိတယ်အဲ့ဒီ sequence တွေကိုဆရာမတစ်ခုချင်းဖြည်းဖြည်းပြောသွားပါမယ်ဒီ compound ကနေစပြီးတော့နမူနာပြောပြပါမယ်အဲ့တော့သူ့ရဲ့ပထမအဦးဆုံး rule number 1ပေါ့နော် sequence နံပါတ်1ကပါလဲဆိုရင် IUPAC system ကိုအမည်ပေးမယ်ဆိုရင်အဲ့ဒီ compound ထဲမှာရှိတဲ့ကာဗွန်စစ်တမ်းအရှည်ဆုံးကိုစပြီးရှာရမယ်ကာဗွန်စစ်တမ်းအရှည်ဆုံးဒီမူရင်း alkane ရဲ့နာမည်ပေးရပါမယ် example ကြည့်ရအောင်ကာဗွန်နံပါတ်1 2 3စမဒီလိုတက်လိုက်မယ်1 2 3လို့တက်ပြီးဒီကို4လို့လာလို့မရဘူးအဲ့တော့ဆရာမတို့ကာဗွန်စစ်တမ်းအရှည်ဆုံးရှာတဲ့အခါမှာအဲ့ဒီကာဗွန်တွေဒီတစ်ခုနဲ့တစ်ခုကြားထဲမှာ bond နဲ့ချိတ်ဆက်ထားရမယ်နော် single bond သုံးဖို့ပါလေ covalent bond နဲ့ဆက်ထားရမယ် bond မရှိတဲ့သူကိုကြော်ပြီးရေးလို့မရဘူးဒီစနစ်မှာအဲ့ဒါဆိုရင်ဆရာမ1 2 3ဆိုရင်စစ်တမ်းအရှည်ဆုံးက3မှာပဲဆုံးသွားတယ်ဆရာမတို့ကဒီလိုမသွားဘူးဆိုရင်လေ bond ရှိတဲ့စီကိုဆင်းလို့ရတယ် example 1 2 3လို့ဆရာမအောက်ကိုဆင်းရင်တော့ဒီကောင်ကအပြင်ဘက်ကိုရောက်သွားပြီသူကမူလစစ်တမ်းဖြစ်သွားတယ်เนาะအရှည်ဆုံးစစ်တမ်း3ပဲရတယ်ဒါဆိုရင်ဆရာမတို့စစ်တမ်းရှာတတ်ပြီ1 2 3လို့ရှာရင်လေအရှည်ဆုံးက3ပဲ1 2 3လို့ဆင်းရင်လည်းပဲစစ်တမ်းက3ပဲဒါဆိုရင်ဆရာမတို့ဒီအဖြောင့်သွားရင်လည်း3ရတယ်အောက်ကိုဆင်းရင်လည်း3ရတာဖြစ်တဲ့အတွက်ဒီ compound ရဲ့မူလစစ်တမ်း parent chain ဒီ3ပဲဖြစ်နေ3ပဲဖြစ်တဲ့အတွက်နာမည်က propane เนาะ PROPANE propane ဖြစ်မယ်ဟုတ်ပြီဒါဆိုရင်ဆရာမမြင်းဖြောင့်ကို parent chain ဒါမှမဟုတ်ရင်မူလစစ်တမ်းလို့ယူလိုက်မယ်ဆိုရင်ဒီမှာရှိနေတဲ့ကောင်ဒီမူလစစ်တမ်းအပြင်ဘက်ကိုလွတ်နေတယ်လွတ်နေတာဒီ substituents အစားထိုးအုပ်စုဒါမှမဟုတ်ရင်လည်းဆရာမတို့ခက်ဖြာလို့သုံးတယ်။နော်ဘယ်လိုသုံးလဲခက်ဖြာအဲ့တော့ဒီခက်ဖြာ CH3 ကိုတီးခြားနာမည်ပေးရမယ်။ခက်ဖြာကိုတီးခြားနာမည်ပေးမယ်ဆိုတော့ဆရာမတို့အဲ့ဒီခက်ဖြာကိုစပြီးဆရာမရေးပါမယ်။ခက်ဖြာရဲ့နာမည်ကိုပထမဆုံးစပြီးရေးရမှာနော်။ဒါကြောင့် METHYL အဲ့ဒီလိုနာမည်ပေးတဲ့အခါမှာဒီမီသိုင်းဒီဘယ်နံပါတ်မယ်ရှိတယ်လဲဆိုတာကိုရေးပေးရမယ်။နံပါတ်တက်ရမယ်။ခက်ဖြာအုပ်စုရှိတဲ့သူကိုနံပါတ်တက်ရမယ်။အဲ့တော့ခက်ဖြာအုပ်စုရှိတဲ့သူကိုနံပါတ်တက်တဲ့အခါမှာနံပါတ်ဘယ်လောက်ရှိလဲ2ဒါဆိုရင်ဆရာမကသူ့ရဲ့နာမည်ဒီ2 methyl ဖြစ်သွားမယ်2 methyl အဲ့တော့2နဲ့ methyl ကြားမှာဆရာမက hyphen လေးခံထားတယ်အဲ့တော့2 methyl ပြီးပြီဆိုလို့ရှိရင်เนาะဆရာမတို့ကဒီ parent chain ကိုနာမည်ပေးမယ်2 methyl PROPANE propane အဲ့တော့ဒီနာမည်ကိုပေးတဲ့အခါမှာဆရာမက sequence နှစ်ခုကိုပြောသွားတယ်တစ်ကကာဗွန်စစ်တမ်းအရှည်ဆုံးကိုရှာပါအဲ့ဒီရှာတဲ့အရှည်ဆုံးရှာတဲ့အခါမှာကာဗွန်တစ်ခုနဲ့တစ်ခုကြားမှာ bond ရှိရမယ် bond မရှိဘဲနဲ့ဆရာမတို့ဒီလိုကြော်ပြီးရေးလို့မရဘူးเนาะဒါနံပါတ်1ချက်နံပါတ်2ကပါလဲဆိုလို့ရှိရင်နာမည်ရေးတဲ့အခါမှာအဲ့ဒီခက်ဖြာအုပ်စုရှိတဲ့ကာဗွန်ရဲ့နံပါတ်ကိုထည့်ရမယ် CH3 ဒီနံပါတ်2မှာရှိရဆိုရင်ဆရာမ2 methyl နောက်ဆုံးကြမှာသူ့ရဲ့ parent chain ရဲ့နာမည်ကိုရေးတယ် propane အဲ့တော့သူ့ရဲ့နာမည်ဒီပါဖြစ်သွားတော့2 methyl propane ဒီလိုသွားမယ် IUPAC system မှာဆရာမတို့ဒီ parent chain ကိုရေးတိုင်းခဲနံလေးနဲ့နံပါတ်တက်ပြီးတော့ပေးရပါမယ်ဒါမှဆရာမတို့နာမည်ပေးရတာအဆင်ပြေမယ်ကာဗွန်5လုံးရဲ့ isomer 3ခုကို IUPAC system ကိုသုံးပြီးတော့ဆရာမနာမည်ပေးပြပါမယ်ဒီမှာကာဗွန်1 2 3 4 5ဒီဘက်ကရေးရင်လည်း5လုံးဒီဘက်ကရေးရင်လည်း1 2 3 4 5ဒါကတော့ရှင်းတယ်ဆရာမတို့မြင်းပြောင်တိုင်းဖြစ်နေတဲ့အတွက်ဆရာမတို့နာမည်ကဘာဖြစ်မှာလဲ normal pentane ရပြီအဲ့တော့ဒီကောင်ကိုနာမည်ပေးမယ်ဒါကိုဆရာမတို့ IUPAC system နဲ့နာမည်ပေးတဲ့အခါမှာကာဗွန်စစ်တမ်းအရှည်ဆုံးကိုရှာမယ်လို့စောစောပြောထားတယ်နော်ဒါဆိုရင်1 2 3 4 ၄ခုရတယ်ဒီဘက်ကိုလာလို့မရအောင်เนาะဘုံမရှိလို့ဒါကိုဆရာမအောက်ဆင်းမယ်ဆိုရင်1 2 3ဆိုရင်အရှည်ဆုံးစစ်တမ်းမဟုတ်တော့ဘူးကာဗွန်3လုံးပဲရတယ်ဒါဆရာမတို့
မူလစက်တန်းဆိုတာpropane butane စသဖြင့်ပေးရမယ့်စက်တန်းကိုပြောတာဒါဆိုရင်ဆရာမဟာဒီလိုအောက်ကိုဆင်းရင်ကာဗွန်3လုံးပဲရပြီးတော့ဒီလိုသွားတယ်ဆိုရင်ကာဗွန်4လုံးရမယ်အဲ့ဒီအခါမှာဒီဘက်ကနံပါတ်တက်ရင်ကိုမရဘူးလားလို့မေးစရာရှိတယ်1 2 3 4ဒီလိုလဲ4လုံးပဲဒါပေမဲ့ဆရာမကဒီဘက်ကမရဘူးဒီဘက်ကရေးတယ်ဆိုတာဆရာမပြောထားတဲ့ secant အတိုင်းအဲ့ဒီ secant ကဘာပြောလဲဆိုလို့ရှိရင်ခက်ဖြာအုပ်စုနဲ့အနည်းဆုံးကနေစပြီးတော့နံပါတ်တက်ရမယ်နော်အဲ့ဒီ secant ကိုဆရာမပြောထားတယ်ခက်ဖြာအုပ်စုနဲ့အနည်းဆုံးဘက်ကနေစပြီးနံပါတ်တက်မှာဆိုတော့ဒီမှာခက်ဖြာအုပ်စုကဒီမှာရှိတယ်ဒီကနေရေးရင်1 2 3ဆိုရင်ဒီခက်ဖြာဟာနံပါတ်3မှာရှိမယ်ဒီဘက်ကရေးရင်1 2 3 4လို့ပြောတဲ့အတွက်2မှာရှိမယ်ဒါဆိုရင်သူ့ရဲ့တီနီယာနံပါတ်ဟာသေးနိုင်တဲ့များသေးရမယ်အဲ့တော့တီနီယာနံပါတ်2ဖြစ်အောင်ဆိုမှဒီဘက်ကတက်လိုက်မယ်1 2 3 4 2မှာရှိတာက CH3 CH3 ဒီမှာ bond လေးเนาะဒါဟာ R အုပ်စုတစ်ခုဖြစ်တယ်ဒါကြောင့်သူ့ကိုဆရာမတော့မီသိုင်းပေးမယ်မီသိုင်းနံပါတ်ဘယ်လောက်မှာရှိလဲ2မှာရှိလို့2 hyphen လေးခံမယ် MEDHYL ဒါက2တွင် CH3 ရှိသည်လို့ပြောတာ2မီသိုင်းကာဗွန်စက်တန်းအရှိဆုံးကဘယ်နှလုံးရှိလဲ4လုံးဆိုတော့2မီသိုင်း butane เนาะဒါသူ့ရဲ့နာမည်ပါเนาะ IUPAC system နဲ့ပေးထားတာနောက်တစ်ခုဒါကိုကြည့်အောင်ဒါကိုတော့လေဆရာမကကာဗွန်စက်တန်းအရှိဆုံးကိုစရှာမယ်ဆိုရင်မြင်လိုက်တာနဲ့သိတယ်1 2 3 3လုံးပဲရမယ်အောက်ကိုဆင်းကြည့်အောင်1 2 3 3လုံးပဲရမယ်အပေါ်တက်ကြည့်မယ်1 2 3 3လုံးပဲရမယ်ဒါဆိုရင်ဒီ structure မှာဘယ်လိုပဲရေးရေးကာဗွန်စက်တန်းအရှိဆုံးဟာ3ပဲရတာဖြစ်တဲ့အတွက်ဆရာမတို့ရိုးရိုးရှင်းရှင်းဒီလိုလေးသွားပါမယ်1 2 3မူလစက်တန်းရပြီဒါဆိုရင်နံပါတ်2မှာအပေါ်မှာလည်းခက်ဖြာအုပ်စုတစ်ခုရှိတယ်အောက်မှာလည်းခက်ဖြာအုပ်စုရှိတယ်သူတို့နှစ်ယောက်ကဘာဖြစ်နေလဲတူးနေတယ်တူးနေဆရာမတို့ကပေါင်းရေးလို့ရတယ်ပေါင်းတယ်ဆိုတာဘာလို့လဲမီသိုင်းတစ်ခုတည်းဆိုရင်တော့မီသိုင်းပဲနှစ်ခုဖြစ်နေရင်ဒိုင်မီသိုင်းသုံးခုဖြစ်နေရင်ထရိုင်မီသိုင်းလေးခုဖြစ်နေရင်တက်ထရာမီသိုင်းဒီလိုရေးရတယ်အဲ့တော့ဒီမှာဆရာမမီသိုင်းနှစ်ခုရှိတဲ့အတွက်ဒါဒိုင်မီသိုင်းဖြစ်မယ်ဒိုင်မီသိုင်းဆိုပေမဲ့လည်းဒီစီကန်းချက်တွေမှာဆရာမတို့တစ်ခုရှိတယ်ဘာလဲလို့မေးလို့ရှိရင်အဲ့ဒီခက်ဖြာအုပ်စုတီနေရာတွေကိုရေးတဲ့အခါမှာဆရာမတို့ကခက်ဖြာအုပ်စုအရေးအတွက်အတိုင်းနံပါတ်ကိုရေးရတယ်။သဘောကခက်ဖြာအုပ်စု2ခုရှိတဲ့အတွက်နံပါတ်ကို2ခါရေးမယ်။ခက်ဖြာအုပ်စုဒီ3ခုရှိတယ်ဆိုရင်နံပါတ်ကို3ခုရေးမယ်။ဒါအရေးကြီးပါတယ်။ဒါဆိုရင်ဆရာမရေးပြပါမယ်။2မှာမီသိုင်းရှိတယ်။2မှာမီသိုင်းရှိတဲ့အတွက်သူ့ရဲ့နာမည်ဒီ2,2ဒီလိုဖြစ်မယ်။2မှာမီသိုင်းရှိတယ်2မှာမီသိုင်းရှိတယ်ဒါကြောင့်နံပါတ်ကို2ခါရေးတယ်ပထမတစ်ခုအတွက်တစ်ခါဒုတိယတစ်ခုအတွက်တစ်ခါဒါကြောင့်2,2အဲ့တော့ကဏ္ဍနေကြားမှာဆရာမ hyphen မခံဘူးဒီလိုမရေးဘူးကဏ္ဍတစ်ခုနဲ့တစ်ခုကြားမှာတော့ဆရာမတို့ကဘယ်လိုရေးလဲ2,ဘယ်လောက်ရေးမှာလဲ2ဒီလိုရေးတယ်ပြီးရင်ကဏ္ဍပြီးရင်စာရေးတော့မယ်ဆိုရင်ကဏ္ဍနဲ့စာကြားမှာဆရာမဘာရေးမလဲဒီလိုတုံးကလေး hyphen ခံမယ်အဲ့တော့2,2ရေးပြီးလို့ရှိရင်မီသိုင်းနှစ်ခုဒီအမျိုးအစားတူတဲ့အတွက်ဆရာမဘယ်လိုရေးလို့ရလဲ di MEDHYL ဒိုင်မီသိုင်းเนาะဒီမှာလည်းခဏနှစ်ခုဒါကဒိုင်ဒါကိုကြည်ချင်းအဖြစ်ဆရာတို့ဒါမှန်သွားပြီစက်တန်းက3လုံးပဲရှိတဲ့အတွက်ကြောင့်လို့ဘာဖြစ်မှာလဲ propane ဒီလိုပြောမယ်ဒါဆိုရင်ဆရာတို့ကာဗွန်5လုံးအတွက် IUPAC system နဲ့နာမည်ပေးတာဒီနေ့ lesson မှာတော့ IUPAC system နဲ့နာမည်ပေးမယ်ဆိုလို့ရှိရင်အသုံးပြုရမယ့် sequence တွေရဲ့အလွယ်ဆုံးအခြေခံကျတဲ့ compound တွေကိုဆရာမနာမည်ပေးပြခဲ့ပြီ။နောက်လက်ဆင့်မှာ IUPAC system ကိုသုံးပြီးတော့ဆရာမတို့စာမေးပွဲမေးခွန်းဟောင်းမှာမေးလိမေးတာရှိတဲ့လေ့ကျင့်ခန်းအချို့ကိုသင်ပေးပါမယ်။ See you next lessons. Bye bye.